မနက်ခင်းနေရောင်ကြီးကလူတိုင်းအထက်လန်းဆန်းမှုပဲတဲ့ဆိုပေမဲ့တင်းအထက်တော့အဲ့ဒီနေရောင်ကရန်သူတယောက်လိုဖြစ်နေဘူးသလားကဘာကြီးနိုးထလာခရီမှာတင်ကတော့မျက်လုံးတွေကိုအတင်းစမိပြီးအိတ်ဆက်ချင်းကိုတောင်းခံနေရတယ်ဒါဟာပင်မယုံနဲ့မဟုတ်ပါဘူးတင်ခန္ဓာကိုယ်ထဲမှာရှိတဲ့တဘာဝနာရီတစ်လုံးပျက်စီးသွားတာပါတကယ်ချင်းကျွန်တော်တို့လူသားတွေရဲ့ဦးနှောက်ထဲမှာ suprachiasmatic nucleus လို့ခေါ်တဲ့ master clock တစ်လုံးရှိတယ်။သူကမျက်လုံးကနေဝင်လာတဲ့အလင်းတန်းတွေကိုကြည့်ပြီးအခုကနေဘက်အလုံးလို့ရမယ်။အခုကညဘက်အေးရမယ်ဆိုပြီးခန္ဓာကိုယ်ထဲကဆဲပေါင်းတန်းချီကိုအမိန့်ပေးနေတာ။ဒါပေမဲ့ညဆိုင်စင်းတဲ့အခါတင်ကအဲ့ဒီနာရီကိုအတင်းလက်ပတ်ပြလိုက်တယ်လို့ဖြစ်သွားတယ်။အပြင်မှာနေမင်းကြီးကထိမ့်ထိမ့်သားနေချိန်မှာတင်အုံနှံကနိုးနေမှလို့အော်နေပေမဲ့တင့်ခန္ဓာကိုယ်ကတော့ပင်မလုံးလို့လဲကြတော့မယ်လို့တောင်းဆိုနေတဲ့အခြေအနေမျိုးပေါ့ဒါဟာရိုးရိုးလေးမဟုတ်ပါဘူးဒါကို circadian misalignment လို့ခေါ်ပါတယ်ဘာကြောင့်ညဘက်အိတ်တာနဲ့နေ့ဘက်အိတ်တာမတူတာလဲအဓိကတရေခန္ဓာက melatonin ဆိုတဲ့အိတ်ဆက်ခြင်းဟော်မုန်းမှာသူကအမှောင်တို့ထမှာပဲထွက်တာနေ့ဘက်မှာတင်ဘလောက်ပဲလိုက်ကာတွေပိတ်ထားပါစေတင့်အရေးပြားနဲ့တင့်အာယုံကြောတွေကနေဘက်ဆိုတာကိုသိနေတတ်တယ်။နေဘက်အိတ်တဲ့အခါတင့်နှလုံးခုန်နှုံးကညဘက်လောက်မနေသွားဘူး။တင့်ခန္ဓာကိုယ်အပူချိန်ကလည်းကြမသွားဘူး။အကျိုးဆက်ကဘာလဲဆိုတော့တင်ရှင်းနာလေးအပြည့်တိတ်လိုက်တယ်ဆိုရင်တောင်နိုးလာတဲ့အခါခေါင်းထဲမှာလေးလံနေရစိတ်တိုလွယ်တာမျိုးဖြစ်လာတာပေါ့။ဒါဟာတင့်ဆဲတွေကအနားမရပဲ overtime ဆင်းနေရတယ်လို့ဖြစ်နေလို့ပါ။ဒါဆိုညဆိုင်သမားတွေအတွက်လမ်းစာမရှိတော့ဘူးလားမဟုတ်ပါဘူးကျွန်တော်တို့ဒီ biological clock ကိုလှည့်စားလို့ရပါတယ်အလင်းတို့ကိုသုံးပါအလုတ်စင်းတီအင်ပြန်တဲ့လိုင်းမှာနေကမြတ်မှန်အမဲကြီးတတ်ထားပါတင့်အုံနောက်ကိုနေရောက်မမြင်အောင်ဖုံးကွယ်ထားလိုက်ပါ melatonin ဇက်ညွန်အခန်းကိုဂူတစ်ခုလုံးမှောင်မဲပြီးအိတ်စိတ်နေအောင်ထားပါအစားအသောက်အခါนี้မှာကော်ဖီထက်ဆိုင်ရင်အစာကြေလွယ်တဲ့အရာမျိုးပဲစားပါဒါတွေကတင့်ခန္ဓာကိုယ်ကို glitch ဖြစ်နေတဲ့နာရီကြားထဲကနေအသက်ရှူပေါက်ရစေပါလိမ့်မယ်တငယ်ချင်းတင်ဟာမိသားစုအတွက်ဘဝအတွက်ကဘာကြီးအိပလော်နေချိန်မှာနိုးနေပြရတဲ့သူဖြစ်နိုင်ပါတယ်။တင်းရဲ့ပေးဆက်မှုဟာကြီးမြတ်ပါတယ်။ဒါပေမဲ့တခုတော့တတိယပါ။စိတ်ရုပ်တရုပ်တောင်အားသွင်းဖို့လိုအပ်တယ်လို့တင်းရဲ့ဇီဝနာရီကိုလည်းဂရုစိုက်ဖို့လိုအပ်ပါတယ်။ဒီနေ့ကစပြီးတင့်ခန္ဓာကိုယ်ရဲ့တောင်းဆိုတန်ကိုနားထောင်ပေးပါ။အိတ်ဆက်ချင်းဆိုတာအချိန်ဖြုံးတာမဟုတ်ပဲနောက်ရက်တွေမှာပိုတောက်ပဖို့အတွက်အာယူနေတာပါ။